ရုရှားသမ္မတပူတင်ရဲ့နျူကလီးယားလက်နက်နဲ့ပတ်သက်လို့မစင်မကျင်ပြောဆိုမှုကိုအမေရိကန်နဲ့နေတိုးအဖွဲ့ကလေးလေးနက်နက်စောင့်ကြည့်နေကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ကပြောကြားလိုက်ပါတယ်ဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမြို့နေတိုးစစ်ဌာနချုပ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာခုလိုပြောကြားလိုက်တာပါနျူကလီးယားလက်နက်ပိုင်ဆိုင်ထားတဲ့အင်အားကြီးနိုင်ငံရဲ့ကောင်းဆောင်တယောက်ကတာဝန်မဲ့ထင်ရဆိုင်ပြောဆိုမယ်လို့မျှော်လင့်မထားသလိုအခုလိုပြောလိုက်တာဟာအလွန်အန္တရာယ်များတယ်လို့လေ Lloyd Austin ကပြောပါတယ်အမေရိကန်အနေနဲ့ပူတင်ရဲ့တာဝန်မဲ့ပြောဆိုမှုကိုပေါ်ပေါ်ဆဆမယူဆပဲရုရှားရဲ့လှုပ်ရှားမှုတွေကိုတစ်ပတ်မှာ9ရက်တစ်ရက်မှာ24နာရီအချိန်ပြည့်စောင့်ကြည့်နေတယ်လို့လေအမေရိကန်ကာကွယ်ရေးဝန်ကြီးကသတိပေးသွားပါလေနေတိုးကာကွယ်ရေးဝန်ကြီးများအစည်းအဝေးအပြီးဒီကနေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာနေတိုးအဖွဲ့ရဲ့ Stephas Noon လို့အမည်ပေးထားတဲ့နေတိုးနျူကလီးယားဟန်တာခုခံကာကွယ်ရေးစီရေးလေ့ကျင့်မှုကိုမူလစီစဉ်ထားတဲ့အတိုင်းရှေ့ပတ်ထဲမှာကျင်းပသွားမယ်လို့အတွင်းမှုချုပ်ယန်စတော်တင်ဘတ်ကပြောပါလေနျူကလီးယားထိပ်ဖူးတွေသယ်ဆောင်နိုင်တဲ့တိုက်လေယာဉ်တွေပါဝင်မဲ့လေ့ကျင့်မှုဟာနှစ်စဉ်ပုံမှန်ဆောင်ရွက်နေကြအတိုင်းဖြစ်တယ်လို့စတော်တင်ဘတ်ကဆိုပါတယ်ယူကရိန်းမှာရုရှားကနျူကလီးယားလက်နက်ထုတ်သုံးခဲ့မယ်ဆိုရင်ဘယ်လိုတုံ့ပြန်မယ်ဆိုတာအသေးစိတ်မပြောချင်ပေမယ့်နေတိုးကသတ်မှတ်ထားတဲ့အရေးကြီးစည်းမျဉ်းပေါင်းကိုကျော်သွားပြီလို့သတ်မှတ်မှာဖြစ်တယ်လို့လက်ရှိဖြစ်ပွားနေတဲ့စစ်ပွဲပဋိပက္ခရဲ့သဘောတဘာဝတွေလုံးဝပြောင်းလဲသွားလိမ့်မယ်လို့စတော်တင်ဘတ်ကပြောပါတယ်ဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမြို့နေတိုးဌာနချုပ်မှာယူကရိန်းကူညီပေးရေးအဖွဲ့နဲ့နေတိုးကာကွယ်ရေးဝန်ကြီးများဆွေးနွေးပွဲတွေကိုအောက်တိုဘာ12နဲ့13နှစ်ရက်တာကျင်းပသွားတာဖြစ်ပါတယ်အရသာပြစ်မှတ်တွေအခြေခံဆောက်အုံတွေကိုရုရှားကလေကြောင်းကနေတိုက်ခိုက်တာဟာစစ်ရာဇဝတ်မှုကျူးလွန်တာပဲလို့နေတိုးအဖွဲ့ကယူဆသလိုယူကရိန်းကိုလေကြောင်းရန်ကာကွယ်ရေးစနစ်တွေကူညီပေးဖို့အဓိကထားဆွေးနွေးသဘောတူခဲ့ကြတာတွေ့ရပါတယ်ရုရှားကျူးကျော်စင်ဟာမကြာခင်ရောက်လာမယ့်ဆောင်းရာသီအထိကြာမြင့်နိုင်တာမို့ယူကရိန်းတပ်တွေအတွက်လိုအပ်မဲ့လက်နက်သာမကဆောင်းရာသီစစ်ဝတ်စုံတွေကူညီပေးဖို့ပါနေတိုးကာကွယ်ရေးဝန်ကြီးများအစည်းအဝေးကသဘောတူလိုက်ပါတယ်ခင်ဗျာ